Hello Mommy Spine ဒေါက်တာအေးရနေပြန်လဲကြိုဆိုလိုက်ပါတယ် Mommy အေးဖြစ်ပါတယ်ဒီနေ့ကကျမကပေါ့နော်ဘာတွေပြောပြပေးမလဲဆိုတော့ကျမကိုယ်တိုင်ပေါ့နော်ခလေးလေးကိုဒါအရှိဗီဒီယိုလေးမှာလည်းပြောထားတယ်အရှိဘက်ပေါ့နော်3ဘက်ရှိသွားပြီပေါ့နော်ကျမခလေးလေးကိုဒါနို့ဖြတ်ထားတယ်ပေါ့နို့ဖြတ်တဲ့နေရာမှာဆိုလို့ရှိရင်လေကျမကဒါနို့ဖြတ်တာလေးနဲ့ပတ်သက်ပြီးတော့မှလည်းအနေငယ်ပြောပြပေးရမယ်ဆိုလို့ရှိရင်ကျမဖြည်းဖြည်းချင်းစီဖြတ်တာပေါ့နော်အဲ့တော့ဖြည်းဖြည်းချင်းစီဖြတ်တဲ့နေရာမှာဆိုလို့ရှိရင်လေဒါသူ့မှာနာကျင်ခံစားရတာအနည်းဆုံးဖြစ်အောင်လို့ကျမဖြည်းဖြည်းချင်းစီဖြတ်တာပေါ့နော်ဖြတ်တဲ့အချိန်မှာကျမကပထမဦးဆုံးပေါ့ညဘက်ကိုအရင်ဦးဆုံးသူနိုးမတောက်ပဲနဲ့အိတ်သွားအောင်အရင်ဦးဆုံးကြိုးစားကြည့်ရပေါ့နော်သူကတစ်နေ့ကိုအနည်းဆုံးက4-5ချိန်လောက်တောက်တာဆိုတော့ကျမကဒါ3ချိန်အထိပေါ့နော်3ချိန်ပဲတိုက်တော်တယ်ပေါ့သတိထားပြီးတော့မှဒီအဲ့ရက်ပိုင်းအတော်အတွင်းမှာ3ချိန်ပဲတိုက်တယ်3ချိန်ရနေပြီးတော့မှဒါသူ့အတွက်ကိုမဖြစ်မနေရ3ချိန်ကသူကအိတ်နှုတ်ဆိုပြီးတော့မှအိတ်တဲ့ကလေးငယ်ဖြစ်တဲ့အတွက်ကြောင့်မလို့သူညဘက်တွေမှာဆိုလို့ရှိရင်စပြီးတော့မှနှုတ်ဖြတ်ကြည့်ရပြီးတော့နေကင်းဘက်မှာနှုတ်ဖြတ်ကြည့်တယ်ပေါ့နော်နေကင်းဘက်နှုတ်ဖြတ်ပြီးသွားတဲ့အခါမှာဒါမနက်ပိုင်းမှာဖြတ်တယ်ပေါ့နော်ဖြတ်တဲ့အချိန်မှာဆိုလို့ရှိရင်ဒါသမီးကဒီနှုတ်ကိုမတောက်သုံးရတဲ့အတွက်ကြောင့်မို့လို့ပေါ့နော်ပို့ပြီးသွားတော့မှကြီးကြတာမျိုးတွေဖြစ်တယ်ပြီးတော့သူအမေစီကနေပြီးသွားတော့မှဒီလိုမျိုးပေါ့နော်ဒီနှုတ်ကိုမတိုက်ကြွေးတဲ့အတွက်ကြောင့်မလို့ပေါ့နော်သူပြစ်ပယ်ခံရတယ်လို့မျိုးခံစားရတဲ့ပုံစံမျိုးလဲဒါကျမတွေ့ရတယ်ပေါ့နော်ဒါကျမကဒါတောက်လျှောက်ပေါ့နော်full time mom အနေနဲ့နေနေတာကိုပဲကိုသူကအရန်ကိုအဲ့လိုမျိုး helpless ဖြစ်သွားတဲ့ပုံစံမျိုးလေးတွေတအားတွေ့ရတယ်ပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှိရင်သူနာကျင်ခံစားရတာတွေကိုကျမသတိထားမိတယ်ပြီးတော့ဒီနာကျင်ခံစားရတာကိုလည်းအနည်းဆုံးတက်တာမှုအနည်းဆုံးဖြစ်အောင်လို့ကျမကတပတ်ချင်းစီကျမ try နေနှစ်ပတ်အတွင်းမှာကျမတို့အကုန်လုံးပေါ့နော်လုံးဝမတိုက်တော့ဘဲနဲ့ဖြတ်လိုက်ပါတယ်ဆိုတော့10ရက်မြောက်လောက်ခရေကကျမတို့ပြက်သွားတယ်ပေါ့နော်အဲ့တော့ပြက်သွားပြီးွားတဲ့နောက်ဆက်တွဲအနေနဲ့သမီးလေးကအရန်ကြီးကြတယ်အမေကိုပဲတောက်လျှောက်ကတ်တယ်ပြီးတော့အမေကကြတော့သူ့ကိုနှုတ်ဖြတ်ရတဲ့အကြောင်းရင်းကဒါသူ့ကိုဒါခွဲခွာတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါအချစ်ဦးနဲ့ခွဲခွာတဲ့ပုံစံမျိုးလို့တော့တင်စားလို့ရမယ်ထင်တယ်ဆိုတော့သူအရန်ကို emotional ဖြစ်တဲ့အတွေ့အကြုံတွေကိုကျမတွေ့မြင်ခဲ့ရတယ်ဒါကိုကျမကသူ့နဲ့အမြဲတမ်းတောက်လျှောက်အဖော်ပြုတ်ပြီးတော့မှသူခံစားရတဲ့နာကျင်မှုတွေကိုပြန်လဲအကောင်းဆုံးပြန်ပြီးတော့ healing ပေါ့နော်နာကျင်ခံစားရတဲ့အကောင်းဆုံးတက်တာသွားအောင်လို့ကျမတောက်လျှောက်သူ့ရဲ့သူနဲ့အတူနေပေးခဲ့တယ်ပေါ့နော်ဆိုတော့သူနေ့ကင်းဘက်အိတ်တယ်ဆိုလို့ရှိရင်လည်းသူခက်ခဲတယ်ညဘက်အိတ်မယ်ဆိုလို့ရှိရင်လည်းသူခက်ခဲတာကနေပြီးတော့မှအမေကိုကြီးကြတဲ့ပုံစံမျိုးလေးပေါ်လာတယ်ပေါ့နော်ပေါ်လာတဲ့အခါမှာအရန်သူကလည်းကိုနဲ့အရန်ကတ်လာတဲ့အခါမှာကျမကနောက်ဆုံးကြတော့ပေါ့နော်ကြာလာတဲ့အချိန်ကြတော့ကျမ10ရက်ကနေပြီးတော့မှဒါ2ပတ်3ပတ်မြောက်လောက်မှာဆိုလို့ရှိရင်ကျမstress တွေအရန်ပြီးတော့မှလူက stress အရန်များတဲ့အခြေအနေတွေရင်ဆိုင်ခဲ့ရတယ်ပေါ့နော်အဲ့တော့ရင်ဆိုင်ခဲ့ရတဲ့အခါမှာကျမကဒီ stress အတွက်ကိုကျမဘယ်လို coping နဲ့ပြန်လဲပြီးတော့မှအဆင်ပြေအောင်လုပ်မလဲပေါ့နော်ပြီးတော့ဒါအမေနဲ့ခလေးနဲ့တောက်လျှောက်ပေါ့နော်ရှိနေရတဲ့အချိန်အတိုးအတွင်းမှာဆိုလို့ရှိရင်ဒါအိမ်ဗာလဲဆိုချက်ပြုတ်တဲ့တာဝန်ပြီးတော့လို့ရှိရင်ခလေးတာဝန်ဒါမျိုးတွေနဲ့stress တွေပြီးနေတဲ့မေမေတယောက်ပုံစံမျိုးဖြစ်နေတာပေါ့နော်ဆိုတော့ stress ပြီးတဲ့မေမေတယောက်ဖြစ်နေတဲ့အချိန်မှာကျမကဘလိုတွေကျမလုပ်တယ်လဲဆိုလို့ရှိရင်ဘလိုတွေလုပ်ရမလဲဆိုတာကိုလည်းလေ့လာဖြစ်ပါတယ်ဆိုတော့ဒါcoping mechanism for stress နဲ့ပတ်သက်ပြီးတော့မမေတို့ sharing လုပ်ပေးတာပေါ့နော်ဆိုတော့ပထမဦးဆုံးကကျမတို့တွေကဘာလုပ်ရမလဲဆိုတော့ကျမတို့ကျေးဇူးတင်တဲ့အလုပ်ကိုလုပ်ရတယ်ပေါ့နော်အဲ့တော့အုံနောက်ကနေပြီးတော့မှဒီစိတ်ပူတာစိုးရိမ်တာတွေဖြစ်လာတဲ့အခါမှာဆိုလို့ရှိရင်ကျေးဇူးတင်တာမျိုးကိုလုပ်ရတယ်ဆိုတာကနံပါတ်1ပါဆိုတော့ဒါသမီးလေးနဲ့ပတ်သက်ပြီးတော့မှသမီးလေးကနေပြီးတော့မှဒါကို့အတွက်ကိုပျော်ရွှင်စရာသမီးလေးတယောက်အနေနဲ့သူဘာတွေလုပ်ပေးလဲဆိုတော့တနေ့တာကျေးဇူးတင်တာကိုတနေ့ကို3ခုလောက်ပေါ့နော်အဲ့တော့မိသားစု family ထူထောင်ပြီးသွားတဲ့အခါမှာဒါအမျိုးသားနေပြီးအမျိုးသားကိုလည်းကျေးဇူးတင်စရာတွေရှိမယ်သမီးလေးကိုလည်းကျေးဇူးတင်စရာတွေရှိမယ်ကိုယ့်ရဲ့မိဘတွေကိုလည်းကျေးဇူးတင်စရာတွေရှိရဒါမျိုးလေးတွေကိုကျမတို့3ခုလောက်ဖန်တီးပြီးသွားတော့မှကျေးဇူးတင်တာလေးကိုပြောပြပေးရမယ်ပေါ့နော်နောက်တစ်ခုကကြတော့နံပါတ်2အနေနဲ့ကကြတော့ကျမတို့ journaling လုပ်ရမယ်ပေါ့တနေ့တာမှာကျမတို့တွေပျော်ရွှင်စရာကောင်းတဲ့ကိုယ့်အတွက်ကောင်းမွန်တဲ့ဟာတွေဘာတွေလုပ်လိုက်မိသေးလဲဘာတွေလုပ်ဖြစ်တယ်လဲဆိုတဲ့အကြောင်းရင်းလေးကိုကျမတို့journaling လေးချပြီးတော့မှရေးလိုက်တဲ့ဟာလဲကျမတို့ရဲ့ stress ကိုတိတိတတ်တာရောကြသွားစေပါတယ်တဲ့နောက်တစ်ခုကကျမက
ဘာလဲ mindfulness ပေါ့နော် mindfulness ဆိုတာကတော့ကျမကဒီဟာကငါဒီလိုဖြစ်နေပြီဆိုလို့ရှိရင်လေသူကနာကျင်ခံစားရမှုတွေတိုင်းကတဲ့ကျမတို့တွေကဒီလိုမျိုး mindfulness ကအရင်အရေးကြီးရပေါ့နော်အဲ့တော့ဒီလိုဖြစ်နေပြီဆိုလို့ရှိရင်ဒီဟာကကိုယ့်ရဲ့အုံနောက်ထဲမှာထပ်ပြီးစဉ်းစားမှာကဒါကကြာကြီးဖြစ်မှာလားဒါကဘယ်လောက်ကြာမှာလဲဒါမျိုးတွေကျမရှာဖွေကြည့်ရောကျမတို့အများဆုံးကြာမှာ1လ2လပေါ့နော်အဲ့တော့ကလေးလေးကလည်းစိတ်တော့ကရောက်တယ်ဆိုတာ1လ2လပဲသူကပြန်ပြီးတော့ပျော်ရွှင်သွားမယ်ကလေးလေးဒါမျိုးတွေကျမတို့က positive thinking ပေါ့နော်အကောင်းဘက်ကနေပြီးတော့မှတွေးတောတယ်နောက်တစ်ခုကတော့ဒီဟာကို mindfulness ပေါ့အာယုံစိုက်ပြီးသွားတော့မှကိုသူ့ရဲ့ရေရှည်ဘာဖြစ်မလဲဆိုတာကိုကျမတို့တွေးပြီးတော့မှမြင်ချင်းရတယ်ကျမတို့ရဲ့ stress ကို short ချပေးနိုင်စွမ်းရှိရဲဆိုပြီးတော့ပြောထားတယ်ပေါ့နောက်တစ်ခုကျမလုပ်ဖြစ်တာကတော့ exercise ပါအဲ့တော့ကျမ gym ကိုတနိုင်တလောက်နိုင်ယူရရင်လည်းနိုင်ယူရ45မိနစ်ရရင်လည်း45မိနစ်ပေါ့နော်ကျမပြေးပြီးတော့မှဆော့တယ်အိမ်မှာဆော့လို့ရှိရင်လည်းရတဲ့အနေအထားတွေအများကြီး opportunity တွေအများကြီးရှိပါတယ်ဒီလိုခေတ်ဒီလိုအခါမှာပေါ့နော်ဆိုတော့ exercise ကလည်းကျမတို့တွေခံစားနေရတဲ့ stress ကိုတိတိတတ်တာ short ချပေးနိုင်စွမ်းရှိပါတယ်နောက်ထပ်တစ်ချက်ကကြတော့ကျမတို့တွေကဒီကိုယ့်ရဲ့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့မိဘကိုယ့်ရဲ့ရောက်ခမပေါ့နော်ဘယ်သူပဲဖြစ်ဖြစ်ပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေကိုယ့်ရဲ့တငယ်ချင်းတွေဒါမျိုးတွေအတွက်ကိုကျမတို့တွေကကောင်းမွန်နေပေါ့နော်ကိုကလှုပ်ပေးလိုက်နေပေါ့နော်ကောင်းမွန်တဲ့ကိုအမူအရာနှုတ်အမူအရာအလုပ်ကလေးတွေကိုလုပ်ပေးလိုက်တာပဲဖြစ်ပါတယ် act of kindness ပေါ့နော်အဲ့တော့ကျမတို့တွေကကောင်းမွန်တဲ့အလုပ်ကလေးတွေကိုကျမတို့တွေကလုပ်ပေးလိုက်ခြင်းအဖြစ်ကျမတို့ရဲ့အုံနောက်ကိုကျမတို့တွေက train လုပ်တာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျမတို့ meditation မှာတရားထိုင်ခြင်းပေါ့နော်တရားထိုင်တဲ့အချိန်မှာဆိုလို့ရှိရင်အဓိကကတော့ကျမကတိတိတတ်တာကြီးတရားထိုင်တာမျိုးမလုပ်ဘူးဆိုပေမဲ့ကျမအသက်ရှူခြင်းကိုတော့လုပ်တယ်ပေါ့နော်အသက်ရှူတဲ့အခါမှာဆိုလို့ရှိရင်ကျမတို့တွေကအသက်ကိုရှူသွင်းတဲ့အချိန်မှာဆိုလို့ရှိရင်ကျမတို့ရဲ့ရှင်ဘက်ကြီးကပို့ပြီးတော့မှကားလာတယ်အဲ့လိုကားလာနေတဲ့အချိန်မှာဆိုလို့ရှိရင်ဒီနှလုံးကနေရအကန့်ကပို့ပြီးတော့မှဒီနှလုံးမှာဆိုလို့ရှိရင်ညှစ်အားကိုပို့ပြီးတော့မှကောင်းလာစေတယ်။ဘာကြောင့်လဲဆိုတော့ကျမတို့အဆုတ်ကြီးကပြန့်ကားပြီးတော့မှဖြစ်လာတဲ့အချိန်မှာဆိုလို့ရှိရင်အဆုတ်ရဲ့နှစ်ခုကြားထဲမှာနှလုံးရှိတယ်။ဒါကြောင့်မလို့နှလုံးရဲ့ညှစ်အားကိုပိုကောင်းစေတယ်။နောက်တစ်ခုကကြတော့ parasympathetic system sympathetic system ပေါ့ဒါမျိုးတွေနဲ့ပြောမယ်ဆိုလို့ရှိရင်ကျမတို့ stress တွေအသက်ရှူနှုန်းတွေအများမြန်နှလုံးခုန်နှုန်းတွေအများမြန်ဒါမျိုးကတော့ sympathetic system activate ဖြစ်နေတာပေါ့ဆိုတော့ stress အတော်အတွင်းမှာကျမတို့ရဲ့ခန္ဓာကိုယ်ကအသက်ရှူမြန်တယ်နှလုံးခုန်မြန်တယ်အရန်စိတ်လှုပ်ရှားတယ်သွေးပေါင်ချိန်တွေတက်တယ်ဒီလိုဖြစ်တဲ့အချိန်မှာကျမတို့တွေကအသက်ကိုရှူသွင်းပြီးတော့မှအကြာကြီးရှူသွင်းလိုက်တဲ့အချိန်မှာ parasympathetic system ကို activate လုပ်တဲ့အနေနဲ့ကျမတို့ရဲ့နှလုံးခုန်နှုန်းတွေပြန်ပြီးတော့နှေးသွားမယ်ခန္ဓာကိုယ်ရဲ့သွေးလည်ပတ်မှုတွေပိုကောင်းမယ်အုံနောက်ကိုအောက်ဆီဂျင်တွေပို့ပြီးတော့မှရစေမယ်အဲဒီတော့အသက်ရှူခြင်းအလုပ်ပေါ့နော် meditation အသက်ရှူခြင်းအလုပ်ကိုလည်းတည်တည်ချာချာလေးလုပ်ပေးဖို့အတွက်လိုအပ်တယ်နောက်တစ်ခုကတရားထိုင်နိုင်လို့ရှိရင်တော့ပိုကောင်းတယ်ဆိုတော့နောက်ထပ်တစ်ချက်ကဘာလဲဆိုတော့ကျမတို့တွေ stress များနေရဲဆိုတာကအလုပ်တွေပုံတာလည်းဖြစ်နိုင်တယ်အလုပ်မပြီးမြောက်တာတွေလည်းဖြစ်နိုင်တယ်ဒါပေမဲ့ကျမတို့တွေအလုပ်တွေပုံပြီးတော့အလုပ်တွေများနေတယ်ပဲကျမတို့တွေက meditate လုပ်နေတဲ့အခါမှာဆိုလို့ရှိရင်ဘလောက်ပဲအလုပ်များနေနေကျမတို့ရဲ့အုံနောက်ကတစ်ခုတည်းကိုအာရုံစိုက်ပြီးတည်တည်ချာချာလေးလုပ်လို့ရတယ်ဆိုတာကို train ပေးတဲ့အနေနဲ့ကျမတို့တွေမှာရှိတဲ့ stress တွေကိုသူက short ချပေးနိုင်စွမ်းရှိရဲဆိုပြီးတော့လည်း research ကနေပြီးတော့မှပြောပြပေးထားပါတယ်ဒါကြောင့်မို့လို့မမေရဲ့ stress ကိုဒါကျမလိုမျိုးပေါ့နော်ဒါ stress တွေကို coping mechanism ပေါ့နော် stress တွေကိုဖြေလျှော့စေတဲ့အခါမှာဆိုလို့ရှိရင်ဒီလိုနီလန်းကောင်းလေးတွေ try လို့ရပါတယ်လို့အကြံပြုပေးရစီကျမကိုယ်တိုင်လေ့လာပြီးသွားတော့မှကျမလည်း apply လုပ်နေတဲ့ဟာလေးတွေနဲ့ရောထွေးပြီးသွားတော့မှတင်ဆက်ပြသပေးလိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြမယ်နော်တက်တာပါ